ကျွန်တော်တို့က YouTube မရှိဘူး Facebook လိုပိုင်းမရှိဘူးကျွန်တော်ဒီလိုပဲကြိုးစားရင်းရုံးခံခဲ့ရတယ်သင်တန်းတွေလည်းမပေါ်သေးဘူးတိုင်းမများသေးဘူးပေါ့နော်ဒီဘက်ကမှပညာရက်တစ်ခုတက်ရုံနဲ့ထမင်းစားလို့မရဘူးတော့ကျွန်တော်သိသွားတယ်လောကကြီးမှာကိုတယောက်တည်းအောင်မြင်မှုတလောကလုံးကိုသိခိုင်းလို့မရဘူးလူရောစိတ်ရောကိုအပြည့်ဝအာရုံစိုက်ပြီးတော့ဒီဇိုင်းမှန်မှန်အခုချိန်ထိကျွန်တော်ကြိုးစားခဲ့တယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်နာမည်ကဇင်ဝေပြုပါခင်ဗျာ SMK D Training ရဲ့ထိုင်တာပေါ့နော်ဒါကျွန်တော်သင်တန်းကျောင်းပါကျွန်တော်ကမကွေးရမကွေးဆိုမဲ့ကျွန်တော်မကွေးမျိုးဘွားတော့မဟုတ်ပေါ့နော်ကျွန်တော်အညာကုံဆောင်ရွာပါကျွန်တော်တို့တချင်းထဲမှာပါတယ်လို့ပဲမုံချောင်းကိုကြော်တဲ့အခါရောက်ပါတော့မယ်ကျမတို့ကုံဆောင်ရွာဆိုရယ်အဲ့ဒီကုံဆောင်ရွာပါခင်ဗျာ2014လောက်မှာရန်ကုန်ရောက်ခဲ့တယ်ရန်ကုန်ရောက်တဲ့ရည်ရွယ်ချက်ကရိုးရှင်းပါတယ်ကျွန်တော်တိုးတက်ခြင်းလို့အဲ့ကြောင့်ကျွန်တော်အညာကနေရန်ကုန်တက်ခဲ့ပါတယ်ကျွန်တော်ရန်ကုန်စားရောက်တဲ့အချိန်မှာဘာလုပ်ငန်းတွေ့ကြုံမှမရှိဘူးပထမဆုံးကျွန်တော် Fiblin Bakery မှာကျွန်တော်2နှစ်လောက်အလုပ်လုပ်ခဲ့ပါတယ်အဲ့ဒီကနေကျွန်တော်နားပြီးတော့တပြင်းလုပ်ငန်းတွေ့ကြုံအနေနဲ့ထပ်ယူမယ်ဆိုပြီးတော့တပြင်းလုပ်ငန်းတွေ့ကြုံတွေကိုကျွန်တော်ယူခဲ့ပါတယ် Lotteria ချက်ကြော်တိုင်းမှာလည်းကျွန်တော်လုပ်ခဲ့တယ်အလုပ်တော်တော်များများကိုကျွန်တော်လုပ်ခဲ့ပါတယ်ဖဏရောင်းတဲ့ဆိုင်တို့ကလေးလေးအယုတ်ရောင်းတဲ့ဆိုင်တို့ပရိဘောကဆိုင်တို့မှာကျွန်တော်လုပ်ခဲ့တယ်ဒါမှမဟုတ်ကျွန်တော်အဲ့ဒီအလုပ်တွေကိုမပျော်ခဲ့ဘူးပေါ့နော်ဝါဒနာနဲ့ဝင်းစာနဲ့လည်းမကြောက်ဘူးကိုကအလုပ်တစ်ခါသွားတယ်အလုပ်သွားတိုင်းစိတ်ညစ်တယ်ဘာလို့လဲဆိုကိုကိုကိုပြန်မေးတဲ့အခါမှာစိတ်ညစ်တယ်ဆိုတာမပြောလို့ရိုးရှင်းတယ်ဒါကြဘာကြောင့်မပြောတာလဲကိုရဲ့ရွေးချယ်မှုကမမှန်လို့အဲ့တော့ရွေးချယ်မှုမှန်အောင်ကြိုးစားရမယ်ဆိုကျွန်တော်ဝါဒနာဘာလဲလို့သိအောင်ကျွန်တော်လိုက်ရှာရင်လိုက်ရှာရင်သားနဲ့နောက်ဆုံးလော်တီးရီးယားချက်ကြော်တိုင်းမှာရောက်တဲ့အခါမှာကော်ပီဖြော်နီးကိုကျွန်တော်အဲ့ဒီမှာတွားပြီးတော့တွေ့တယ်ကျွန်တော်တို့က YouTube မရှိဘူး Facebook လိုပိုင်းမရှိဘူးကျွန်တော်ဒီလိုပဲကြိုးစားရင်းရုံးခံခဲ့ရတယ်သင်တန်းတွေလည်းမပေါ်သေးဘူးတိုင်းမများသေးဘူးပေါ့နော်ကြိုးစားရုံးခံရတာနေပြီးတော့ဒီ copy light ထဲကိုရောက်လာပြီးဒီ copy နဲ့ပတ်သက်ပြီးဒါကျွန်တော်အလုပ်သွားတိုင်းအရန်ပျော်တယ်ဘယ်အချိန်မဲ့ဖြစ်ဖြစ်ကျွန်တော်အလုပ်ချိန်ကိုစင်းတယ်နားရဲ့ duty ဆိုပေမဲ့လည်းအလုပ်ကခေါ်တယ်ဆိုကျွန်တော် OD သွားတယ်မင်းကြီးမင်းညူနဲ့သွားတယ်ဒီအလုပ်မှာကျွန်တော်ကပျော်တယ်ပေါ့နော် copy ကနေတစင်ကျွန်တော် Rangoon တီးဟောင်းမှာကျွန်တော်လက်ဖိတ်ပညာထပ်ပြီးလေ့လာတယ်လေ့လာတဲ့အခါကျတော့ Rangoon တီးဟောင်းမှာလည်းကျွန်တော်လက်ဖိတ်နဲ့ပတ်သက်လို့နှစ်နှစ်ခွဲလောက်အလုပ်လုပ်ခဲ့တယ်အဲ့ဒီကနေပြီးတော့ကျွန်တော်လက်ဖိတ်နဲ့ copy ကိုကျွန်တော်အရန်ဝါဒနာပါတာဖြစ်တဲ့အခါကျတော့ဒီပညာရည်ဒီပုံမှာကျွန်တော် design မှန်ကြိုးစားခဲ့တယ်ပေါ့နော်အဲ့ဒီကနေကျွန်တော်အခုလက်ရှိသင်တန်းလေးကျွန်တော်ပြန်ဖွင့်နေပါတယ်ဗျာဟုတ်အေးတယ်ဆိုရယ် complaint လုပ်ဖို့အတွက်ကကျွန်တော်ကဘာလုပ်ရမလဲဆိုရှင်အကြိုက်ပူရမယ်ရင်ွေးပူရမယ်ဟော coffee နဲ့ပတ်သက်လို့ဝါသနာကိုပြောရမယ်ဆိုလော်တီးရီးယားကိုကျွန်တော်အဓိကပြောရမှာပေါ့အဲလော်တီးရီးယားကြက်ကြော်တိုင်းမှာကျွန်တော်လုပ်တယ်3လောက်လုပ်တဲ့အခါမှာကျွန်တော် Bastin ဝတ်စုရတယ်အသင်းအဖွဲ့နဲ့လုပ်တဲ့စုပေါ့နော်ကျွန်တော်ရတယ်အဲဆိုရှင်လော်တီးရီးယားရုံးချုပ်မှာ coffee သင်တန်းတက်ရမယ်ဆိုပြီးကျွန်တော် coffee သင်တန်းသွားတက်တယ်အဲ့ဒီမှာကျွန်တော်တို့ coffee သင်တန်းပေးတဲ့ trainer ပေါ့နော်အဲ့ဒီက trainer အကိုကကျွန်တော်ကို coffee ကိုအသေးပုံလေးဖျော်ပြလိုက်တယ်အဲ့ဒီအချိန်မှာကျွန်တော်အရန်ကိုပဲမှင်သက်သွားတယ်ပေါ့နော်ဒါဆိုရင်ဆရာကျွန်တော်ကိုဒါလေးသင်ပေးလို့ရမလားဆိုအေးအဲ့ဒါဆိုရှင်တော့အခုဒီမှာ video file လေးရိုက်ထားတာရှိတယ်ညီလေးယူသွားလိုက်ဆိုအဲ့တော့ကျွန်တော်ကိုစပြားနဲ့ဗီဒီယိုပိုင်းလေးပေးလိုက်တယ်ဒီဇိုင်းမမှန်ကြိုးစားခဲ့တယ်ဒါပေမဲ့ကြိုးစားမှုတော့ရှိတယ်ပရိုက်တက်တော့ရှိတယ်နီးစနစ်မမှန်တဲ့အတွက်ဘလောက်ကြိုးစားကျွန်တော်မှအောင်မြင်မှုကမရလာဘူးအဲ့တော့ကျွန်တော် 2019 မှာကျွန်တော် coffee သင်တန်းတက်တယ် technique တွေကိုကျွန်တော်သိသွားပြီတိုးပေမဲ့ technique တွေနဲ့ကျွန်တော်ရဲ့ fry တွေနဲ့ပေါင်းစပ်မှသာလဲအောင်မြင်မယ်ဆိုတော့ကျွန်တော်သိတဲ့အခါကျတော့ဒီပေါ်မှာကျွန်တော်လူရောစိတ်ရောကိုအပြည့်ဝအာရုံစိုက်ပြီးတော့ဒီဇိုင်းမမှန်အခုချိန်ထိကျွန်တော်ကြိုးစားခဲ့တယ်ပေါ့နော်အဲနေရာလေးတစ်ခုရလာတယ်လို့ပဲကျွန်တော်ပြောရမလားမသိဘူးအဲ့ဒီလိုပုံစံမျိုးနဲ့ကျွန်တော် coffee နဲ့ပတ်သက်ပြီးတော့စပြီးကြည့်တွေ့ခဲ့ရတယ်ပေါ့နော်ဒီလောကလေးကိုရောက်ခဲ့ပါတယ်ဒီဘက်ကမှပညာရက်တစ်ခုတက်ရုံနဲ့ထမင်းစားလို့မရဘူးဆိုတော့ကျွန်တော်သိသွားတယ်။အဲ့တော့ကြတော့ကျွန်တော်ငါဆိုရင်ငါထားလေးနဲ့ငါသိနေတာနဲ့ငါကငါရောင်ရဲလို့မရတော့ဘူး။လောကကြီးမှာကိုတယောက်တည်းအောင်မြင်မှုတလောကလုံးကိုသိခိုင်းလို့မရဘူး။သူများကိုသွားပြီးပုတ်ခတ်နေတာရဲ့ဆိုင်ကိုကိုကိုပြင်ပြီးတော့အကောင်းဆုံးဖြစ်အောင်လုပ်ဖို့လိုအပ်တယ်ဆိုတာကိုစာရီဖတ်လာတယ်သိလာတယ်။ဆရာသမားတွေကနင်းညာနေတရားတွေခန္ဓာသိလာတဲ့အခါကျတော့ဟုတ်ပြီအဲ့မှာကျွန်တော် coffee နဲ့ပတ်သက်တာလေးတွေလုံရင်းလေးလိုက်ရင်သားနေဗာရီထက်လုံလာတယ်ကျွန်တော်ပလာတာသင်တန်းနေတက်တယ်ပဲမုံနေတက်တယ်အချာခွေးတွေတက်တယ်။အဲ့ဒီကနေပြီးတော့အဲ့လိုပညာရက်တွေကိုတော်တော်များများကျွန်တော်စီးပူးခဲ့တယ်လေ့လာခဲ့တယ်ပေါ့နော်။အဲ့ဒါကြောင့်အခုလက်ရှိမှာဆိုလို့ရှိရင်လည်းကျွန်တော်တင်တယ်မှာဆိုရင်လက်ဖက်ရည်အဖျော်တင်တဲ့တသိန်း3000ရေခဲမုန်တင်တဲ့2000ပဲမုန်တင်တဲ့ကျွန်တော်အခု4000ပေါ့နော်ဈေးလေးတွေချူပါလေးနည်းနည်းလေးတက်နေတဲ့အပိုင်းလေးရှိတော့ကျွန်တော်အရင်ကတော့3000ပဲတင်ပါတယ်အခုတော့ကျွန်တော် 4000 လေး 1000 ပဲတိုးထားပါတယ်ကျန်တာတွေဘာမှမတိုးပါဘူးအဲ့လို 1000 တိုးလိုက်တဲ့အတွက်လည်းကျွန်တော်ဘက်ကပြန်ပေးဆက်မှုအနေနဲ့နောက်ထပ်ပဲမုန်တင်တဲ့တက်တာနဲ့အာလူပူရီလုံနီးတွေကျွန်တော်တင်ပေးပါတယ်နောက်ပိုင်းမှာလည်းကျွန်တော်အီချာကွေးပလာတာတင်တဲ့နေထပ်ဖွင့်မှုကျွန်တော်ရှိပါတယ်ခင်ဗျာရည်ရွေးချယ်မှုတွေ၊နိုးစင်နိုးစင်ရည်ချယ်မှုတွေ၊လက်ဖက်ချောက်ရည်ချယ်မှုတွေ၊လက်ဖက်ချောက်စိုက်ပြိုးပုံစိုက်ပြိုးနည်း၊ရိတ်သိမ်းမှုရိတ်သိမ်းနည်းတွေအစတေးချာချာလေ့လာသင်ယူပြီးကမှ Facebook မှာကျွန်တော် SMK တီးထွင်နည်းပေလေးကိုကျွန်တော်စပြီးထောင်းပါတယ်။ပထမဆုံး online သင်တန်းလေးလုပ်တယ်။အပြင်မှာလည်းကျွန်တော်အလုပ်ကလေးလုပ်တယ်။အပြင်သင်တန်းဖွင့်မှာတော့လို့အားလုံးကတောင်းဆိုလာတဲ့အခါကျကျွန်တော်အပြင်သင်တန်းလေးဖွင့်လိုက်တာနှစ်နှစ်လောက်ရှိပါပြီခင်ဗျာ။
အပြင်တင်တန်းဖွင့်တဲ့အချိန်မှာပဲကျွန်တော်ဒီလက်ရှိတိတ်ခဲလောက်တယ်အိုင်ယွန်ဆိုက်တယ်ဒီဇိုင်းမှတ်မှတ်သွားပြီးတော့ကိုတင်တန်းမှာပဲကိုလုပ်တယ်အပြင်လုပ်တယ်ရောကျွန်တော်လက်ရှိနားထားတယ်ပေါ့နော်ခေါ်တဲ့ကုမ္ပဏီရှိတယ်ဆိုင်တွေရှိတယ်ဒါမှမဟုတ်ကျွန်တော်လက်ရှိကတော့ဒီတင်တန်းကိုပဲသွားထားတယ်ဟိုဟာတွေကိုကျွန်တော်ခဏနားထားသေးတယ်ကျွန်တော်တင်တန်းသားတွေထဲမှာလည်းဆိုင်တွေဖွင့်ထားတဲ့ဆိုင်တွေအတော်များများရှိနေပါပြီအဲ့တော့ online ရောအပြင်ရောဆိုကျွန်တော်ကြည့်နေသလိုချင်းတော့တရားပတ်ချလိုက်လဲတော့ကျွန်တော်ရှိသွားပြီခင်ဗျမိမိဝါသနာမိမိဘာလဲသိအောင်အရင်ရှာပါငွေတွေအလုံးမလုပ်ပါနဲ့ဝါသနာအတွက်ကျွန်တော်တို့ကြိုးစားပြီးအလုပ်လုပ်ပါဝါသနာနဲ့ကျွန်တော်တို့အလုပ်လုပ်ရရင်ပျော်တယ်ပျော်တဲ့အခါကျတော့ဒီအလုပ်ကိုကျွန်တော်တို့အမြဲတမ်း update တွေတင်ခြင်းနဲ့အသစ်တွေလုပ်ခြင်းနဲ့ creation တွေလုပ်ခြင်းနဲ့အဲ့တော့ဝါသနာနဲ့ဝင်းစာကိုက်တဲ့တနေ့ကျရင်ကျွန်တော်တို့အဆင်ပြေသွားပါလိမ့်မယ်အဲ့တော့ဘဝမှာအောင်မြင်ခြင်းနဲ့ဆိုရင်ကြိုးစားရုံနဲ့မလုံလောက်ဘူးနီးစနစ်မှန်မှုလိုအပ်တယ်အဲ့တော့ဘယ်လောက်ထိကြိုးစားရမလဲကိုဘယ်လောက်ထိအောင်မြင်ခြင်းလဲသိရမယ်အောင်မြင်ခြင်းနဲ့ထိကြိုးစားရမယ်စားလဲဒီစိတ်သွားလဲဒီစိတ်အမြဲတမ်းဒီစိတ်ဖြစ်နေဖို့အရေးကြီးတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဝါသနာကိုကျွန်တော်စိတ်ရင်းအမှန်နဲ့တကယ်ကြိုးစားလိုက်မယ်ဆိုရင်ဘဝမှာအောင်မြင်မှာပါလူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်အချိန်နောက်မကြသေးပါဘူးမိမိသိတဲ့အချိန်မှာစပြီးတော့မိမိဝါသနာတွေ့တဲ့အချိန်မှာကြိုးစားပါအသက်ငယ်လို့ကျွန်တော်မအောင်မြင်ဘူးလို့တွားပြောလို့မရအောင်အသက်ကြီးလို့မအောင်မြင်ဘူးလို့တွားလို့ပြောလို့မရအောင်အသက်ဒီကိန်းကနားတစ်ခုပဲဖြစ်တယ်ထို့ကြောင့်မိမိဝါသနာကိုမိမိသိအောင်ရှာပြီးကြိုးစားမယ်ဆိုရင်အချိန်မျိုးကျွန်တော်တို့အောင်မြင်မှုကိုရယူနိုင်ပါတယ်ခင်ဗျ